မင်္ဂလာပါခင်ဗျာဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့နေချက်ဒေါ်လာရေးကောင်းဆောင်ဂလုံဆရာဆန်အကြောင်းပဲဖြစ်ပါတယ်ခင်ဗျာဂလုံဆရာဆန်နေချက်ဒေါ်လာရေးကောင်းဆောင်ဂလုံဆရာဆန်သည်ထင်ရှားသောဘုန်းကြီးတစ်ပါးနှင့်ဗမာတိုင်းရင်းစစ်ဆရာတစ်ယောက်ဖြစ်ပြီး1930-1931တွင်ဖြစ်ပွားသောဗမာတောင်သူလက်သမားဒေါ်လာရေး၏ကောင်းဆောင်တစ်ဦးဖြစ်ကဗမာထီနန်းကိုတောင်းဆိုသူတဦးလည်းဖြစ်ခဲ့သည်ဗြိတိရှ်နေဂျာတို့၏ဩဇာလွှမ်းမိုးချုပ်ကိုင်မှုတို့ကိုရော့ရော့ချောချောတိုက်ခတ်ရာတွင်တိုင်းရင်းသားတို့အားတစည်းတလုံးနှင့်ဖြစ်စေရန်ဥဆောင်ခဲ့သူတဦးဖြစ်သည်ရန်ကုန်ပုဂိုးစီရင်စုဗြိတိရှ်ဗမာ28 November 1931အသက်55နှစ်တွင်ကွယ်လွန်ခဲ့သည်တောင်သူလက်သမားကောင်းဆောင်ဆရာဆန်အကြောင်းမြစ်မူတောင်နှင့်ဇီးစီဗမာလက်နက်အင်အားချင်းကွာခြားလာသောဗြိတိရှ်နယ်ချဲ့အစိုးရကိုအာခံကခုခံတော်လှန်ခဲ့သည့်ရဲရဲတောက်အာဇာနည်ပုဂ္ဂိုလ်ထူမှာလက်သမားကောင်းဆောင်ကြီးသူပန္နကဂရုဏရာဇာဘွက်ခံဆရာဆန်ပင်ဖြစ်သည်ဆရာဆန်ကိုမြန်မာတက်ကြတဲ့1238ခုနှစ်ဒဇောမူလဇန်ရှိရဲ့ခရစ်နှစ်1886အောက်တိုဘာ24အင်္ဂါနေ့နာနဲ့17နာရီ55မိနစ်တွင်ရွှေဘူခရိုင်ဒီပရင်မြို့နယ်မူချောင်းအနောက်ဘက်ကန်ရှိတရက်ကန်အရှိကန်ရွာ၌အဖတောင်သူလက်သမားကြီးဦးကျေအမိဒေါ်ဖက်တို့မှဖွားမြင်ခဲ့သည်ဆရာဆန်၏မိခင်မှာပကံမင်းလက်ထက်နှင့်မေတုံမင်းလက်ထက်များတွင်နန်းတွင်အပြုတော်ဖြစ်သည်ဆရာဆံမှာဥကျေးနှင့်ဒေါ်ဖက်တို့၏သာသမီ9ယောက်အနက်အထွေဆုံးသားဖြစ်သည်ဆရာဆံ၏ငယ်မီမှာမောင်ရကျော်ခွန်မောင်ဆန်ရှားဖြစ်သည်ဆရာဆံ၏မွေးချင်းများမှာကိုရကျူးမအေးမြင့်နှင့်မအေးဆက်တို့ဖြစ်သည်သို့သောဆရာဆံဖတ်ခင်ဥကျေးသည်ဒေါ်ဖက်နှင့်အကြောင်းမပါမီကဒေါ်ထေးနှင့်ပထမအိမ်ထောင်ပြု၍သမီးမရွက်ထောင်ကားခဲ့သည်ပထမဇနီးဒေါ်ထေးကွယ်လွန်ပြီးမှဆရာဆန်မိခင်ဒေါ်ဖက်နှင့်အကြောင်းပါခဲ့ခြင်းဖြစ်သည်ဆရာဆန်သည်အသက်9နှစ်သာအရွယ်1881ခုနှစ်တွင်ရွှေဘုံနယ်မင်္ဂုံကျောင်းဦးမင်္ဂလာဆရာတော်ထံတွင်ပညာစတင်သင်ကြားခဲ့လေသည်9နှစ်သာအရွယ်တွင်မြင်းတကြီးရွာဖုန်ကြီးဦးကလျာဏကျောင်း၌ဆက်လက်ပညာသင်ယူသည်တရက်ကံအရှိရောအနောက်ရာကြားတွင်ရှိသောဥသူရိယာအုတ်ကြောင်း၌ပညာသင်ယူနေစဉ်အသက်14နှစ်အရွယ်တွင်ဖခင်ကြီးကွယ်လွန်ခဲ့လေသည်1891ခုနှစ်တွင်ရှင်သာမဏေတစ်နှစ်ကျော်ဝတ်သည်ထို့နောက်ဆရာဆန်သည်အသက်16နှစ်တွင်ယဟန်ပုံမှလူထွက်၍မိုးကိုမြို့သို့တက်၍စိတ်ကုဇာတာဖွဲ့ဖြင့်အသက်ဝမ်းပြုခဲ့သည်ဆရာဆန်သည်အောက်ပြည်အောက်ရွာသို့ဆင်း၍အလုတ်ကန်ရှာဖွေနေစဉ်သူ့အသက်20တွင်မိခင်ကြီးကွယ်လွန်ခဲ့လေသည်ထို့မှတဖန်ဆရာဆန်သည်မန္တလေးယရနာဘုံမိအရက်ရှိမဏိယရနာရာမမြတ်တောင်တိုက်တွင်သင်္ကန်းစည်းလျက်ပညာစည်းပူးခဲ့ပြန်သည်ဆရာဆန်သည်မြတ်တောင်တိုက်တွင်နှစ်နှစ်ခန့်ပညာသင်ကြားပြီးနောက်လူထွက်၍တောင်ငူဘက်သို့သွားရောက်နေထိုင်ခဲ့လေသည်ထို့မှတစ်ဆင့်ဖြူးမြို့အရှိဘက်ရှိငါခေါင်အင်းရွာသို့အလုတ်ကန်ရှာဖွေရန်ခရီးထွက်ခဲ့ပြန်သည်ထိုရွာတွင်နေထိုင်စဉ်အတွင်းအညာဒေသရင်ချင်းရွာမှရောက်ရှိနေထိုင်သောဒေါ်ကေနှင့်အကြောင်းပ၍မမဲစီနှင့်မော်ရင်ရွှေအမိရှိသမီးတစ်ယောက်နှင့်သားတစ်ယောက်ထွန်ကားခဲ့သည်ထို့နောက်1909တွင်ကော့ကလိတ်တွင်ရဟန်းခံ၍ယဟန်ဘဝဖြင့်နှစ်နှစ်ခန့်နေပြီးလူထွက်သည်ရင်နောက်ဆရာဆန်သည်ရွှေဘူခရိုင်မှအောက်ပြည်သို့ဆုံဆွင်း၍ကော့ကလိတ်ပေါင်ကျွဲချံဘလူးကျွန်းကမာမူရွာတို့တွင်ဆေးဆရာဖြင့်လှက်လည်ဆေးကုခဲ့၏ဆရာဆန်သည်တိုင်းရင်ဆေးကုရာတွင်နာမည်ကြီး၍တပတ်တပန်ပေါ်များသည့်အပြင်ယောဂလက္ခဏာကိုမိသို့ဆစ်စေရမည်မိကဲ့သို့ဆေးဝါးဓာတ်စာတို့ကိုပေးရမည်ဟုသောကုထိုးအတွက်လက္ခဏုဇစီချမ်းကိုပင်စီရင်သွားခဲ့သေးသည်ထို့ပြင်လောက်ရနှင့်ဆိုင်သောဝိဇ္ဇာသိပ္ပံအင်ဂုဋ္ဌကျံညာနောဒီဇစီချမ်းတို့ကိုလည်းရေးသားပြုစုခဲ့သည်
နတ်ခတ်ဘီဒင်ဘက်တွင်လည်းကညောမွန်ဆရာတော်ထံနီးနာခံယူတင်ကြား၍တကြံစာများကိုပင်ဆရာဆန်အမိဖြင့်ထုတ်ဝေခဲ့သည်ဆရာဆန်သည်တန်ရင်စည်းပညာအစွဲပွားများဖြစ်သည့်အဂိယပညာနှင့်ဘီဒင်နတ်ခတ်ပညာတို့ကိုကျွမ်းကျင်ပြီးဓာတ်ပညာတွင်အနုစိတ်သည်ဆေးဝါးဖော်ဆမှုနှင့်ဆိုင်သောညာတော်ဒီရန်ကျန်ကိုရေးသားခဲ့သည်ဆရာဆန်မှာအယက်မြင့်မြင့်ပေပင်ပါပါအသားညူညူနှာတံပေါ်ပေါ်နှင့်နှကမ်းမွေးရေးရေးရှိစကားပြောတရားဟောလဲအလော်ကောင်းသည်ဟုဆိုကြသည်ဆရာဆန်သည်တောင်သာဂိုင်းဝင်ဆေးဆရာအဖြစ်ဆေးကုသရင်လူမှုရေးဘာသာရေးလုပ်ငန်းများကိုတစ်ဖက်တစ်လမ်းမှဆောင်ရွက်သည်1900ခုနှစ်တွင်ကမာမူရွာ၌ဓမ္မရခိတသင်္တသိန်းကိုဦးစီးတည်ထောင်ခဲ့သည်ဆရာဆန်မှာထိုအသိန်းတွင်ဥက္ကဋ္ဌဖြင့်တင်မြှောက်ခံရသည်ထို့နောက်ထိုသိန်းအားငွေစုငွေချေအသိန်းဖြင့်ပြောင်းလဲဖွဲ့စည်းရန်ဆရာဆန်စိတ်ကူးမိကဓမ္မဝေယမအသိန်းနှင့်ဆက်သွယ်ပြီးငွေစုငွေချေအသိန်းဖြင့်ပြောင်းလဲဖွဲ့စည်းခဲ့သည်1920ခုနှစ်တွင်ဆရာဆန်သည်သူ၏ဆရာရင်းဖြစ်သောဆရာတော်ဦးတီဟာတရင်တို့ရာညောင်ကျောင်းဝင်းအတွင်း၌သေတဆောင်မဟာတို့စာရေးတံပင်များပြုလုပ်ကောက်ခံခဲ့ရာအင်္ဂလိပ်ဆိုရာကဆရာဆန်အားထီဖွဲ့လက်သည်ဟုတရားစွဲကထောင်တန်း9လချမှတ်ခဲ့သည်ထောင်မလော့ပြီးနောက်သေယုံဆက်လက်ကောင်တက်ဖော်ဆောက်လုပ်ခဲ့ရာအထမြောက်အောင်မြင်ခဲ့သည်ဆရာဆန်သည်1923ခုနှစ်တွင် GCBA အသိန်းကြီးသို့ဝင်ရောက်ခဲ့သည်1925ခုနှစ်တွင်ရွှေဘုံမြို့၌ကျင်းပသောစနက်ကြီးမြောင်နှစ်ပတ်လည်ညီလာခံသို့မော်လမြိုင်ခရိုင်ကိုစလဲဖြင့်တက်ရောက်ခဲ့သည်1928ခုနှစ် GCBA စုံစမ်းရေးကော်မတီဥက္ကဋ္ဌအဖြစ်တာယဝတီခရိုင်ဖျာဘူခရိုင်ပြည်ခရိုင်ကတာခရိုင်ရွှေဘူခရိုင်မူရွာခရိုင်တရက်ခရိုင်အင်းစီခရိုင်အတွင်းရှိကြီးရွာများသို့လှက်လည်ကတောင်သူလက်သမားတို့၏ဆင်းရဲဒုက္ခအခြေအနေအကြောင်းကိုစုံစမ်း၍အမှုတွဲပေါင်း190များရှိသောအစီရင်ခံစာကိုတင်သွင်းခဲ့သည်အဆိုပါအစီရင်ခံစာ၌နှစ်ချက်အင်္ဂလိပ်တို့၏ဥပဒေမဲ့ကျူးလွန်စော်ကားမှုများကိုတတိထောက်ထားအပြည့်စုံဖြင့် GCBA ဘဟုဌာနချုပ်သို့အကြံပြုတင်ပြခဲ့သည်တို့ရတွင်ဘဟုဌာနချုပ်ကဆရာဆန်၏အကြံပေးချက်ကိုလက်မခံခဲ့ချေထို့ကြောင့်ဆရာဆန်သည်တောင်ငူညီလာခံကြီးပြည်စည်းသောအခါဝန်တော်မှုကောင်းဆောင်အချုပ်၏ပြော့ညံ့မှုအင်္ဂလိပ်ဆိုရာအလျှော့ပေးစိတ်ဆက်လိုမှုရာထူးဂုတ်ထူးမက်မော်မှုတို့ကိုမြင်တွေ့လာခဲ့သည့်ဖြင့်လက်နက်ကင်လန်းစဉ်ကိုကိုယ်တိုင်ဥဆောင်ဆင်နွှဲရန်ဥဆိုသေး GCBA နှင့်အဆက်အသွယ်ဖြတ်တောက်လိုက်လေသည်ထို့နောက်အင်္ဂလိပ်ဆိုရာ၏ညှဉ်းပန်းနှိပ်စက်ခံရသဖြင့်အဆိုရာအားနာကျင်နေသောတာယဝတီနယ်မှစတင်ကနယ်ချက်အဆိုရာအားတော်လှန်ပုဂံမှုပြုလုပ်ပါကအောင်မြင်နိုင်မည်ဟုယူဆကအင်္ဂလိပ်နယ်ချက်တို့အားစတင်ပုဂံရန်အတွက်တာယဝတီနယ်ကိုရွေးချယ်ခဲ့လေသည်ဤသို့ပြင်1930ပြည်နှစ်ဇန်နဝါရီ17ရက်တွင်နေချက်ဆူရလက်နက်ကင်တော်လှန်ရန်မော်လမြိုင်မှတာယာဝတီသို့ထွက်ခွာလာခဲ့သည်1930ပြည်နှစ်အောက်တိုဘာလ26တွင်တာယာဝတီအင်းရွာမကြီးကုန်းဖုန်ကြီးကျောင်း၌ဝန်တော်မှုလက်သမားကောင်းဆောင်များနှင့်လျှို့ဝှက်စည်းဝေးပြုလုပ်ပြီးနိုင်ငံတဝန်းရှိလက်သမားများနှင့်ဂလုံတက်များကိုစတင်ဖွဲ့စည်းခဲ့သည်1930အောက်တိုဘာ28တွင်တိုက်ကြီးမြို့နယ်အုတ်ကံမြို့အရှိမြောက်အရရှိမြစေတောင်ညိုဖရာတွင်ဆရာဆန်သည်လက်ပံပေမှဂလုံငှက်မဲဟုသောအဓိပ္ပာယ်ဖြင့်သူပန္နကဂလုဏရာဇာဘွက်ကိုခံယူ၍ဥပုပ်ကြီးဝင်ခဲ့သည်ဆရာဆန်သည်ဂလုံတပ်ဖွဲ့ဝင်များကိုကတ်ကြီးခတ်ခွေဟု၍နှစ်မျိုးခွဲခြားထားသည်ကကြီးကလုံတပ်ဖွဲ့ဝင်များသည်လက်နက်စွဲကင်လျက်နှစ်ချက်စူရတပ်များကိုရှစ်တန်းမှတက်ခတ်ရသည်အာနာဖီဆန်သောအနေဖြင့်စူရတစ်တော်ကျိုးဝိုင်းများအတွင်းသို့ဝင်၍တစ်ဝါများခုတ်ကြရသည်ခခွေကလုံတပ်များသည်နောက်ပိုင်းမှစာနာရိတ်ခါများထောက်ပါရသည်ထို့အပြင်ရှစ်တန်းမှလိုအပ်သောအကူအညီများကိုပေးရသည့်အပြင်ကကြီးကလုံတပ်ဖွဲ့ဝင်များတိတ်ပွဲကြဆုံးလျင်တော်၎င်းထောက်တန်းကြလျင်တော်၎င်းဂ
ကျန်ရည်သူမိသားစုဝင်များကိုခောက်ခွေဂလုံတပ်ဖွဲ့ဝင်များကဝိုင်းဝန်းဆောက်ရှောက်ရသည်ဆရာစံသည်တော်လန်ရည်ရဲ့တွင်အခိုင်မာတက်ဆွဲရန်အလံတောင်တွင်1930ဒီဇင်ဘာ21ရက်တွင်ဌာနချုပ်ပြုလုပ်ခဲ့သည်အလံတောင်သည်တာယာဝတီမြို့၏အရှိဘက်15မိုင်ခန့်အကွာပကိုးယိုးမတောင်တန်းတွင်တည်ရှိသည်ဆရာစံသည်ဂလုံတပ်၏အောင်လံကိုလည်းတည်ထွင်ခဲ့သည်ဂလုံတပ်၏အောင်လံမှာနဂါးကိုဂလုံတုံနေပုံဖြစ်သည်နဂါးသည်နယ်ချက်အင်္ဂလိပ်တို့ကိုညီညွန်းထားခြင်းဖြစ်သည်နယ်ချက်အင်္ဂလိပ်နဂါးကိုဂလုံလာတုတ်သည့်အဓိပ္ပာယ်ဖြင့်စီစဉ်ခြင်းဖြစ်သည်ဆရာစံ၏ဂလုံတပ်သည်စီယိုရိပ်ဘက်တွင်အားကောင်းတော်လဲလက်နက်အင်အားဘက်တွင်လွန်စွာချုပ်တက်သည်ပုဂံချိန်၌သူတို့သည်ခင့်ပီလက်နက်ဆို၍ပြည်တွင်းလုံလက်လုံတင်နှက်30ခတ်သာရှိသည်ကျန်လက်နဲ့များမှာဒါလှံဝါချုံဒူလေးကောက်စော့ဝါရင်တို့စသည့်တို့သာဖြစ်သည်ခင်မီတနတ်များတာမကဆက်တနတ်များပင်ဆွဲကြိုက်ထားသောနယ်ချက်ဗြိတိရှစစ်တပ်များကိုတက်ခိုက်ရန်မလွယ်ကူကြောင်းသူတို့မသိမဟုတ်သိကြသည်သို့သောတောင်သူလက်သမားတို့ကလည်းစီဝါရေးကြက်တမ်းမှုတန်နေအစိုးရ၏အမျိုးမျိုးညှဉ်းပန်းသောဒဏ်ကိုမခံရနိုင်သည့်အတွက်အသက်ရှင်လျက်ဆင်းရဲငက်ပြက်ကနေရချစ်တဲ့မိမိထက်အဆော့ဆော့ရရာအင်အားကြီးမသောရန်သူကိုရှိသည့်လက်နက်ဖြင့်တွန်းလာတိုက်ခိုက်ပြီးဂိုသိက္ခာရှိရှိသေရခြင်းကမျက်သည်ဟုခံယူခဲ့ကြလေသည်ထိုစဉ်ကမြမပြည်ဘရင်ခံစာချာအင်းနေသည်ဘီလတ်သို့မြမပြည်ပြုပြင်ပြောင်းလဲအုပ်ချုပ်ရေးအတွက်ဘီလတ်ပါလီမန်အစိုးရနှင့်ဆွေးနွေးရန်ခွင့်ယူ၍ပြန်သွားစဉ်မြမလူမျိုးစာဂျီအေမောင်ကြီးအားခိတဘရင်ခံဖြင့်ခတ်အပ်ခဲ့သည်စာဂျီအေမောင်ကြီးသည်တိုင်ကန်လှဲ့လေရင်တာယော်ဒီတို့အယောက်အစိုးရတပ်များကကြီးရွာများအားမတရားဖိနှိပ်ရက်စက်မှုများကိုရွာသားတို့ကရှောက်လော်များရေးသား၍ခိတဘရင်ခံစာဂျီအေမောင်ကြီးထံသို့တိုက်တန်းကြသည်တာယာဝတီ district council လူကြီးများကဘင်ခံထံသို့ဆက်သသောအက်ခံဩဘာစာနှင့်ပြည်သူတို့ကြီးဖြူစွာမပေးလိုသောတတမေစာနှင့်လူခုံကိုဖျက်သိသည့်ကြောင့်အကြံပေးခဲ့ကြသည်သို့သောစာကြီးအီမောင်ကြီးကအစိုးရစစ်တပ်များကကြီးရွာများကိုနှိပ်စက်သည်ဟုတိုက်တန်းထားသောရှောက်လွှာများကိုရရှိကြောင်းတတမေစာနှင့်လူခုံကိုစိုးရကဖျက်သိရန်မကြံရွယ်ကြောင်းပြောဆိုခဲ့သည်ဘရင်ခံထံမှညှင်းဆိုသောစကားကိုကြားရသောအခါတောင်သူလက်သမားတို့အဖို့ပေလင်းမြေကြီးရှင်လင်းရွှေတီဟုတကယ်သို့တော်လံပုကံရံမှတပါအချားမရှိပြီဟုစိတ်နှလုံးဒုံဒုံချလိုက်ကြလေတော်သည်ဤသို့ဖြင့်ဆရာစံ၏အမိန့်ဖြင့်1930ဒီဇင်ဘာလ22ရက်နေ့တွင်ရဲကျော်ထင်ပွဲရာဘူဘူးဆော့ခေါင်းဆောင်သောတောင်သူလက်သမားဂလုံတပ်ဖွဲ့ဝင်များသည်တာယာဝတီထောင်ဖွဲ့ရန်တာယာဝတီမြို့သို့ချီတက်ရာစံတွင်းရွာနီးတွင်ဇေဇာရွာတကြီးဦးဖိုးညော့နှင့်နောက်လိုက်များကိုတွေ့ရှိပြီးတိုက်ခိုက်မှုဖြစ်ပွားရာမှာတောင်သူလက်သမားအရေးတော်ပုံကြီးစတင်ခဲ့လေသည်ဤသို့သောအခြေအနေတို့ကြောင့်လက်သမားအရေးတော်ပုံကြီးပေါ်ပေါက်လာရခြင်းနှင့်ပတ်သက်၍သူစဉ်ကနေချက်ဗြိတိရှအစိုးရကသူတို့၏စာဥပြအစီရင်ခံစာနိုင်မင်းလောက်ယူနှင့်ဓမ္မတစုတို့၏ထကြွခြင်းသာဖြစ်သည်ဟုရေတော်ဘူကြီးကိုမိမ့်မိမ့်သေးသေးစေရန်ချုံနေဖော်ပြခဲ့လေသည်နေချက်တို့ကမိတို့ပင်ချုံနေစေကမူဆရာကြီးသခင်ကိုယ်တော်မိုင်းကဂလုံပြန်ဒီပနီတီကာ၌အော်မြမပြည်တဝန်းတွေဖြင့်တာယာဝတီစခန်းစီကအာဇာနီအစွမ်းတွေဟိုလာရင်ယမန်ကဘဟုပလင်ပြန်မှာတမထမတေးအောင်လို့တဲ့ဘူခံဝင်ကမြမကိန်းတွေနဲ့မြစည်းတောင်ညိုညိုကရကုန်စမ်းချင်စရာတပည့်တို့မှဖြစ်အုံအာရဟံသစ္စာဂတိတွေနဲ့ဂလုံတာလနံဂစ္ဆာမိကြလေတော့ဟုအပိထောက်ခံရေးသားခဲ့ပါသည်ဗြိတိရှအစိုးရ၏အရာရှိတဦးဖြစ်သောအရေးပိုင်မစ္စတာမော်ရက်ကော်ရက်ကလည်း
ဗြိတိရှအစိုးရနှင့်ဆက်ကျင်ပြီးသူမြန်မာပြည်တွင်ဆက်စည်ခဲ့သောအမှုခင်များစာအုပ်၌မြန်မာနိုင်ငံတွင်ဗြိတိရှတို့မလုပ်သက်သောလုပ်ငန်း၂ရပ်ကိုမှားယွင်းစွာလုပ်ကင်ခဲ့ကြလေသည်ပထမအချက်မှာဗြိတိရှတို့၏အကျိုးစီးပွားသက်သက်ကိုသာထောင်စဉ်ရှေ့ရှုထားခြင်းနှင့်ဒုတိယအချက်မှာမြန်မာတို့အားလူသားအချင်းချင်းဟူ၍သဘောမထားနိုင်ပဲနှိတ်ကြယုတ်ညက်သောဒလိတ်ဆန်များသဖွင့်သဘောထားပြုမူခြင်းတို့ပင်ဖြစ်လေသည်ထို့ကြောင့်ငွေကလည်းမရှိကျွမ်းကျင်မှုလည်းမရှိသောမြန်မာတို့မှာဖောင်စီရင်ရေငတ်ဆိုသလိုကိုယ်မြေပေါ်မှာပင်ဖြစ်လျက်နေစရာမရှိစားစရာမရှိဆင်းရဲငတ်ပြလာ၏ထို့မွဲငတ်မှုကြောင့်ပင်မြန်မာတို့မှာလူရမဝင်ဖြစ်ကြရ၏သို့သော1930ပြည်နှစ်တွင်ရှိသောအခြေအနေဆိုးများအရာမြန်မာလူမျိုးတို့သည်မိမိတို့အပေါ်တွင်စိတ်ကောင်းထားပါသည်ဆိုသောဗြိတိရှအစိုးရ၏စေတနာကိုယုံကြည်နိုင်စရာအကြောင်းမရှိတော့ချေထို့ကြောင့်လယ်သမားတဘုံထပွဲကြီးသို့မဟုတ်လယ်သမားတော်လှန်ရေးကြီးပေါ်ပေါက်လာရခြင်းပင်ဖြစ်လေသည်ဟုရေးသားထားလေသည်တောင်သူလယ်သမားအရေးတော်ပုံသည်တာယာဝတီနယ်ဇေဇာအင်းကောက်ရေတိုက်ဖားရွှေကျော်စီနခွလှဲလန်ကူစားရှိသောကြေးရွာများမှာစတင်ကရက်အနှဲငယ်တွင်တာယာဝတီအနယ်နှံ့တိုက်ပွဲများဖြစ်ပွားခဲ့သည်နေချက်ဆူရတက်များလည်းထိတ်လန့်တူလို့တော်ကအပြင်းထန်နေနေခဲ့ရသည်အခြားနယ်များသို့တော်လန်ပုကံမှုများမပြတ်ပွားစေရန်လည်းအစွမ်းကုန်တားဆီးခဲ့ရသည်ဗြိတိရှအစိုးရသည်မြေမြလောက်ပြာများသွားသည်ဟုမူခွေ့ယူထားသောဘရင်ခံဆာချာအင်းနှင့်သည်ခွေ့ရမစိတ်မီမြမပြည်သို့အ мян ပြန်လာရပြီလှံကျူဒါပက်နှင့်ဒူးလေးမလွဲ၍လက်နက်ကောင်ဟု၍လုံးဝမရှိသောဂလုံတက်များကိုမြမပြည်ရှိစစ်တပ်ပလိတ်တက်များအပြင်ဘီလက်မှဂောရာတက်အေရီယာမှပန်ချပီတက်များပင်ခေါ်ယူကခမီလက်နက်များဖြင့်အပြင်းထန်နှိမ်နှင်းခဲ့ရလေသည်ခေါင်းဆောင်ကြီးဆရာဆန်ဖန်စီနိုင်ရန်စုငွေ 5,000 ပေးမည်ဟု1931ဇန်နဝါရီ6ရက်နေ့တွင်ကြေညာခဲ့လေသည်ထိုမှတဖန်ငားမီရဆရာဆန်စုငွေ 5,000 မှ 1,000 ကျပ်တီတိုးပေးမည်ဟုဧပြီလ23ရက်နေ့တွင်ထပ်မံကြေညာခဲ့ခြင်းဖြစ်သည်ဆရာဆန်သည်မူလကခရိုင်တီးတီးတွင်တပြိုင်နက်တည်းထကြွပုဂံရန်စီစဉ်ပြုလုပ်ထားတော်လဲအခြားခရိုင်မှပုဂံထကြမှုများမရှိသေးပဲတာယာဝတီခရိုင်ထဲ၌သာပုဂံလျက်ရှိရာနေချက်တက်များအလုံးရင်းနှင့်ဖိ၍တက်ခိတ်မှုများကြောင့်ဆရာဆန်အစိုးရတက်များကလက်ရဖန်စီသွားမည်ကိုစိုးရိမ်တော်ကြောင်းခိတ္တခဏများတနေရာသို့တေးလျှောက်ရန်အကြံပေးကြသည်ဤသို့ပြင်ဆရာဆန်သည်အလံတောင်စခန်းကိုဘာမာရိုင်ဖယ်တပ်များတက်ရောက်သိမ်းပိုက်သည့်နေ့မှာပင်အလံတောင်စခန်းမှာတေးရှောင်သွားခဲ့သည်1931ခုနှစ်ဇူလိုင်လတွင်ဆရာဆန်သည်ရှမ်းပြည်သို့တေးရှောင်၍ရှမ်းတောင်သူကြီးများနှင့်ဖွဲ့စည်းထားသောဂလုံတပ်များဖြင့်နောက်ချိုနောက်ပေရပ်ဆောက်တို့ရှိအနေချက်အစိုးရတပ်များအားချီတက်တိုက်ခိုက်သည်ထို့နောက်1931ခုနှစ်အောက်တိုဘာ2ရက်နေ့တွင်ဆရာဆန်အားနောက်ချိုမြို့မြောက်ဘက်30နယ်ကလာခွဲခရိုင်ဟိုခိုနောက်ကွန်းရွာနီးတွင်အင်္ဂလိပ်မှပလိတ်တပ်များကဖမ်းဆီးရမိခဲ့သည်အောက်တိုဘာ4ရက်နေ့တွင်ဆရာဆန်အားပလိတ်တို့ကဝါညံ့ချိန်ထိတ်ခတ်ပြီးနောက်ချိုအချုပ်ထောင်သို့ပို့သည်ထိုမှတစ်ဆင့်စစ်တပ်အဆောက်အအုံများပြားဖြင့်ဆရာဆန်အားတာယဝတီတို့ပို့ခဲ့ရာအော်ဂုတ်14ရက်နေ့တွင်တာယဝတီထောင်သို့ရောက်သည်1931အော်ဂုတ်15တွင်ဆရာဆန်အားတာယဝတီတရားရုံးကိုရုံးထုတ်စစ်ဆေးခဲ့၍အော်ဂုတ်လ28ရက်နေ့တွင်တရားသူကြီးမစ္စတာခန်လက်မစ္စတာဒါဝူနှင့်ဥပဦးနောက်တွင်မြန်မာနိုင်ငံသမ္မတကြီးဒေါက်တာဘော့ဦးတို့ပါဝင်သည်တရားရုံးကဆရာဆန်အေဒီယာရဇသတ်ကြီးပုံမှာ1-1အရာပြစ်မှုကျူးလွန်ကြောင်းထင်ရှား၍တိတ်တန့်အမိန့်ချမှတ်လိုက်သည်။နှစ်ချက်အစိုးရသည်ဆရာဆန်အထူးတရားရုံးတွင်စစ်ဆေးခြင်းကပင်ဆရာဆန်ကမိသို့မြမထုချေပဲနေမိကို၎င်းထ
ုခြေပြန်လျင်လည်းအင်္ဂလိပ်ဆိုရဤကျွန်ဘွားမှလොမြောက်ရန်တော်လှန်ပုဂံရပါသည်ဟု၎င်းထုခြေမိကိုအထူးဆိုးရိမ်ခဲ့သည်အကယ်၍တရားရုံးပေါ်တွင်ဆရာဆန်ကမိတို့မြမထုခြေပဲရင်ကုန်နှုတ်ပိတ်နေပါကဆရာဆန်အားတည်တံအပြစ်ပေးရမည်မှလည်းဆိုးရအတွက်အခက်ဖြစ်နေသည်ထို့နည်းတူဆရာဆန်အားအပြစ်မှလျှော့ရမည်မှလည်းမဖြစ်နိုင်ပေထို့သို့အစိုးရမှဘေးကျန်နေကြဖြစ်နေစဉ်ဆရာဆန်ရုတ်တင်စစ်ဆေးသောအခါဆရာဆန်သည်တရားရုံးပေါ်၌ထုချေခဲ့လေသည်စစ်စစ်ဆရာဆန်ထုချေသည်ဆိုသောထုချေလွှာမှာဆရာဆန်၏သဘောဆန္ဒအရာဆရာဆန်ကိုယ်တိုင်ရေးသားထားသောထုချေလွှာမဟုတ်ပေဆရာဆန်ဘက်မှအခမဲ့လိုက်ပါဆောင်ရွက်ခဲ့ကြသောဒေါက်တာဘမော်နှင့်တာယဝဒီဥပုတို့ကအင်္ဂလိပ်တို့အလိုကြအင်္ဂလိပ်လိုရေးသားထုချေထားသည့်ထုချေလွှာကိုဆရာဆန်လက်မှတ်ရေးထိုးစေပြီးဆရာဆန်ကတင်သွင်းသည့်အနေဖြင့်ရေးသားလျှောက်ထားခြင်းဖြစ်သည်ထုချေလွှာ၌ဂလုံဖွဲ့ဝင်အသင်းသားများသည်အဖွဲ့၏ရည်ရွယ်ချက်နှင့်သွေးထက်တန်ယိုအကြမ်းမလုရန်ကျွန်ုပ်ကအတိလင်ထုတ်ပြန်သည့်အမိန့်တို့ကိုမနာခံပဲအကြမ်းဖက်မှုများပြုလုပ်ကြရန်ဆုံးဖြတ်ခဲ့ကြသည်ဟူ၍၎င်းအကျံဖဲ့ရန်တိုက်တွန်းကြသည့်ခေါဆောင်များကမိမိတို့ဘက်၌လူအများပါသည်ကိုတီးကြသည့်အတိုင်းကျွန်ုပ်ထံအမိတ်များကိုမလိုက်နာပဲငင်းဆန်ခဲ့ကြသည်ဟူ၍၎င်းဂလုံဖွဲ့ဝင်အသင်းသားတို့သည်ကျွန်ုပ်၏အမိတ်နှင့်အဖွဲ့၏ရည်ရွယ်ချက်များကိုဆက်ကျင်လျက်ပြုလုပ်နေကြခြင်းများကိုကျွန်ုပ်တွေ့သောအခါထိုအသင်းသားများပေါ်မအုပ်ချုပ်နိုင်တော့ပဲအလံတုံမှထွက်ခွာလာသည်ဖြင့်ကျွန်ုပ်သည်ထိုအသင်းသားများကြံပဒံပြုလုပ်ခြင်းကိုကျွန်ုပ်ကမနှစ်သက်သောကြောင့်ထိုအမှုများသည်ကျွန်ုပ်နှင့်ဘာမျှမသက်ဆိုင်သောကြောင့်စသည်ဖြင့်ထုချေခဲ့သည်ဆရာဆန်သည်အင်္ဂလိပ်ဆိုရာလူထုကတော်လံပုဂံခဲ့သည့်အတွက်မြည်သည့်နည်းနည်းများအစိုးရကသူ့အားအသက်ချမ်းသာပေးမည်မဟုတ်သည်ကိုနားလည်ပြီးဖြစ်လေသည်သို့သောဆရာဆန်သည်၎င်း၏ရှင်းနေကြီးများ၏ဆန္ဒအရာထုချေလွာကိုလက်မှတ်ရေးထိုးခဲ့ရလေသည်အကယ်၍ဒေါက်တာဘမော်နှင့်၎င်းတာယာဝဒီဥပုတို့၏ပယောဂကြောက်တာမဟုတ်ခဲ့လျင်ဆရာဆန်သည်အဆိုပါအင်္ဂလိပ်လိုရေးသားထားသောထုချေလွာကိုလက်မှတ်ရေးထိုးပြီးအင်္ဂလိပ်ဆိုရာထံအညက်ခံသည့်အနေဖြင့်တင်သွင်းလိမ့်မည်မဟုတ်ချေဒေါက်တာဘမော်နှင့်တာယာဝဒီဥပုတို့ကသာအင်္ဂလိပ်တို့အလိုကျဆရာဆန်ကိုတဖက်သားသိသွင်း၍လှက်ပြားကထုချေလွာတင်သွင်းခဲ့သည့်အတွက်၎င်းတို့နှုတ်သာလောဝတာဝန်ရှိလေသည်ဆရာဆန်သည်နှစ်ချက်အင်္ဂလိပ်ဆိုရာကမြေသည့်နီးနှင့်မဆိုးသေတံပေးခဲ့သည်ကိုအဆိုရထံအယူခံဝင်ခြင်းတနာခံခြင်းတို့ကိုမလုပ်ခဲ့ချေထို့နောက်ဟိုက်ကုတ်လွှတ်တော်က1938ခုနှစ်စက်တင်ဘာလ29ရက်နေ့တွင်ဆရာဆန်အမှုနှင့်ပတ်သက်၍အောက်ယုံစီရင်ချက်ကိုအတည်ပြုခဲ့သည်ဒေါက်တာဘမော်အမှုပြုသည့်အဖွဲ့သည်ဆရာဆန်အနောက်ဘီလတ်ပရီဘီကောင်စီဘရစ်ကြံဘေးကောင်စီသို့1938ခုနှစ်အောက်တိုဘာလ22ရက်တွင်အယူခံဝင်ရန်ဖွဲ့စည်းခဲ့ပြန်သည်သို့သောဘီလတ်ပရီဘီကောင်စီသို့အယူခံဝင်ရန်တင်သွင်းလွှာကိုပယ်ချ၍1938အောက်တိုဘာလ29တွင်တရားလွှတ်တော်ချုပ်ကဆရာဆန်ပေါ်ချမှတ်ထားသည့်သေတံကိုအတည်ပြုခဲ့သည်ထို့နောက်တောင်သူလက်သမားအရေးတော်ပုံခေါင်းဆောင်ကြီးအာဇာနီသူပန္နကဂရုဏရာဇာဘွက်ခံဆရာဆန်အားတာယာဝဒီထောင်တွင်1938ခုနှစ်နိုဝင်ဘာလ28ရက်စနေနေ့နံနက်9:45မိနစ်ခန့်တွင်ကျိုးပေးကွက်မြဲလိုက်လေသည်ကွမ်လွန်ချေ၌ဆရာဆန်သည်အသက်55နှစ်အရွယ်ရှိပြီဖြစ်သည်ယင်းသို့ကျိုးပေးခံရခါနီးတွင်ဆရာဆန်သည်ကဗျာလင်္ကာ၄ဘိုက်ကိုဖွဲ့ဆိုခဲ့သည်ကဗျာ၁မြေသူမြေဝါဤကဘာတွင်ခန္ဓာခိုင်ဆွဲမမြဲမှတ်ရာလူတန်ထွားသည်၂မီ31ငြိယဖြစ်သောစင်စစ်ဧကံပြိနိဗ္ဗာန်သို့အမြန်ထုတ်ချောက်မရောက်ရသည်လူတဝေးတို့သေပေးတွေ့ရဖြစ်လာအမှန်ပြက်မြဲပြန်သည်3ကြောက်သွေးဟူ၍နှမ်းတစိမြဝိတ်စိတ်ထဲရိတ်မဝဲတီအမြဲမတီလူဟူသည်ကမရှိအသက်ဂျာနီပြက်ကိုပြက်ပြက်ထင်ထင်ငါအမြင်သည်4
ထက်အောင်မြမလူတကာတို့ဆရာခေါ်ဆိုငါကိုလူလေကျူးပို့သည့်ယုံဘယ်တော့ကုန်လဲအဆိုးဆိုရင်ကျိုးတန်ပေးနဲ့ဝေးရမည်သည်ဆရာဆန်အလောင်းကိုတာယော်ဒီထောင်အနီးရှိတာယော်ဒီတုတ်တန်၌ပင်မြေမြုပ်သိမ်းကျုပ်ထားလေသည်ဆရာဆန်ကွယ်လွန်တော်လဲအခြားဂလုံတတ်တာများဤတော်လံပုဂံမှုတို့မှမရက်သည်ပဲဆက်လက်ဖြစ်ပွားလျက်ရှိသည်နေချက်တက်များဤအပြင်းထန်နှိမ့်နှင်းမှုများကြောင့်တေကြီးထိခိုက်ဒဏ်ရာရသူများမှလည်းမနှဲလှပြီ1930ပြည်နှင့်တောင်သူလက်သမားရေတော့ပုံကြီးဆင်နွှဲမှုနှင့်ပတ်သက်၍ဗြိတိရှအစိုးရဤစီရင်ခံစာအရာ1929-30တွင်ကျူးဒံခံရသူပေါင်း86ရောက်တသက်တကြုံပြစ်ဒံခံရသူပေါင်း218ရောက်ရှိခဲ့သည်1930-31တွင်ကျူးဒံခံရသူပေါင်း144ရောက်တသက်တကြုံကြခံရသူ186ရောက်1931-32တွင်ကျူးဒံကြခံရသူပေါင်း112ရောက်တသက်တကြုံပြစ်ဒံခံရသူပေါင်း486ရောက်ရှိကြောင်းဖော်ပြထားသည်ဆရာဆိုင်တောင်သူတသမားရေတော်ဘုံကြီးအရေးနှိပ်ခဲ့ရသည်မှာထိုစဉ်ကလက်နက်အင်အားမမျှခြင်းဝါဒရေးရာအဖြစ်ခက်မိသောသဘောတရားမရှိခြင်းနိုင်ငံရေးပါတီတစ်ခုခုကဥဆောင်မှုမရှိခဲ့ခြင်းပြည်သူတရက်လုံးကိုစီယိုနိုင်စွာမရှိခြင်းတို့ကြောင့်ဖြစ်သည်ဟုသမိုင်းသူတည်တို့ကသုံးသပ်တင်ပြခဲ့ကြသည်မိတို့ပင်ဆိုစီသူကြုံဘဝလွတ်မြောက်ရေးအတွင်မြမလွတ်လပ်ရေးကြိုးပမ်းမှုတပိုင်းတွင်ဆရာဆန်နှင့်တောက်သူလက်သမားရေတော်ဘုံခေါင်းဆောင်ကြီးများ၏ဆောက်ရွက်ခဲ့မှုများသည်ထာဝရကမီးတင်လျက်ရှိနေမည်မှာမလွဲဧကံပင်ဖြစ်သည်ကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာနောက်ထပ်လည်းအခုလိုမျိုးအထုပ်ပတ်တိအတူလေးတွေကိုဇက်လက်နားဆင်ခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ပေးထားကြဖို့မမေ့ပါနဲ့နော်